ဆက်လက်ပြီးတော့တင်ဆက်ပေးချင်တာကတော့စီးပွားရေးနဲ့ဆိုင်တဲ့အကြောင်းအရာပေါ့ဒီမှာတော့အဓိကဒီဆောက်လုပ်ရေးနဲ့ဆိုင်တဲ့အကြောင်းအရာပေါ့နော်ဒီမှာဆိုရင်ဒီအခြေအနေမကောင်းတဲ့ပေါ့နော်ဆောက်လုပ်ရေးလုပ်ငန်းတွေမှာရင်းနှီးမြှုပ်နှံမှုတွေရပ်ဆိုင်ထားကြောင်းဒီအများပိုင်းကုမ္ပဏီတခုကနေပြီးတော့ထုတ်ဖော်ပြောဆိုခဲ့တဲ့အကြောင်းအရာပါဒီမှာနိုင်ငံရဲ့ဆောက်လုပ်ရေးလုပ်ငန်းတွေမှာဒီအခြေအနေမကောင်းတော့တဲ့အတွက်ကြောင့်ပေါ့နော်ရင်းနှီးမြှုပ်နှံမှုလုပ်ငန်းတွေကိုရပ်ဆိုင်လိုက်ပြီးတော့ဒီအခြားစီးပွားရေးပေါ့နော်ကဏ္ဍတွေဘက်ကိုဒါပြောင်းလဲပြီးတော့ရင်းနှီးမြှုပ်နှံနေတယ်ဆိုပြီးတော့အမျိုးသားဒီဖွံ့ဖြိုးတိုးတက်ရေးပေါ့နော်ဒီအုပ်စုများဒီကုမ္ပဏီများအုပ်စုရဲ့အကြီးအကဲကနေပြီးတော့ပြောဆိုခဲ့ပါတယ်ဒီလိုပြောဆိုမှုကဒီ24ရက်နေ့တုန်းကပေါ့နော်ကုမ္ပဏီရဲ့နှစ်ပတ်လည်အခမ်းအနားမှာဒါသူနေနဲ့ဒါပြောဆိုခဲ့တာဖြစ်ပါတယ်ဟုတ်ပါတယ်ကိုကုမ္ပဏီအနေနဲ့ကလည်းအခုလက်ရှိမှာဆိုရင်ဗန်လုပ်ငန်းဟိုတယ်နဲ့အထူးစီးပွားရေးဆောင်အစရှိတဲ့နေရာတွေမှာအဓိကရင်းနှီးမြှုပ်နှံပြီးမတည်ရင်းနှီးငွေကျပ်သိမ်းပေါင်း 6,000 ကျော်ရှိတာလည်းဖြစ်ပါတယ်ကုမ္ပဏီကတော့အခုလက်ရှိမှာ SMIDB Bank ဒီလိုအထူးစီးပွားရေးဆောင်တရောင်းဟိုတယ်ဆောင်နဲ့ကြိုင်တီယိုဟိုတယ်ဆောင်စီမံကိန်းတွေမှာအဓိကရင်းနှီးမြှုပ်နှံထားတာဖြစ်ပြီးဆောက်လုပ်ရေးလုပ်ငန်းဘက်ပြန်လှည့်ဖို့အခြေအနေကတော့စောင့်ကြည့်ရအောင်မှာလည်းဖြစ်ပါတယ်ကုမ္ပဏီရဲ့တစ်နှစ်စာအမြတ်ငွေရရှိမှုနဲ့ပတ်သက်ပြီးတော့လည်းဒီပြောကြားချက်တွေကလည်းရှိထားတာဖြစ်ပါတယ်ဟုတ်ပါတယ်အခုဆိုလို့ရှိရင်ဒီနိုင်ငံရဲ့အင်ချမ်းမြေဈေးကွက်ပေါ့နော်ပြီးခဲ့ဒီခုနှစ်အစောပိုင်းလောက်တော့ဒီပေါ့နော်